โอ้ตะเนียเบยาทาขันยาเดซูยินดามะอายิเปียวมาวะอะคูโซเยอูไรบาเวงกูสะแลนเนกาดิติชาตะยุสองมีเลปาตะโลยุเชนสกาตะกาอะมีเนเลนอมิเนชั่นเวเนตะไทวันตาเลดิกาตาโยยุเชนสกานอมิเนชั่นเวเนตะโดตะโนอายิปูบีวันตาบาเย now director su ye now anu thami zapo su a ne ne ku ku sin ya lo bo no okay okay ba la shi nomination ne ba twa le level ya ho be level myo ko ba twa la le ku du ba akhu ga lo jano ru ka di myama naingan ko sa pyu bo no a lo myo ma ba de di december la ma take thuru pwe khan na ma ro tacha asian naingan ga yushin saka le na that pi lo jwe ma bo le myama naingan ko sa pyu a ne ne di director su ro saka su ro now anu thami zapo su sai yin ni ma ကျွန်တော်တို့ကဒီစကားတင်စီရင်ဝင်သွားတဲ့တဘောပေါ့နော်စုကတော့တကယ့်ပွဲကြီးမှာရသေးတာတော့မဟုတ်ပါဘူးတကယ့်ပွဲမှာတော့တခြားဒီအာရှတခွင်ကပေါ့နော်အဲနိုင်ငံပေါင်းစုံကရွေးချယ်စကားတွေဒါရိုက်တာတွေအဲဆပ်ပို့ဆိုလဲမြူးသမီးဆပ်ပို့တွေနဲ့ထပ်ပြီးတော့ကျွန်တော်တို့ကရွေးခံရအောင်ပါပါဟုတ်ဟောဒီပွဲကတော့ကျွန်တော်တို့ဟောပေါ့မနစ်ကလည်းဒီမြန်မာနိုင်ငံရွေးချယ်စကားတွေသွားပြိုင်နေတောင်ဒီပါနိုင်ငံစုလည်းရထားတာလေးရှိရပေါ့နော်ဒီနေ့မှာလည်းကျွန်တော်တို့ကိုဒီ Asian Gaming Creative Awards ကနေပြီးတော့အကြောင်းကြားလာတယ်ပေါ့နော်ဒီလိုပွဲလေးရှိတယ်ဒီမြန်မာနိုင်ငံရွေးချယ်နေပြိုင်မှုပေါ့နော်ကျွန်တော်တို့ production ကိုအကြောင်းကြားလာတဲ့အချိန်မှာ producer တွေကလည်းဒီပွဲလေးမှာကျွန်တော်တို့ဇာတ်ကားလေးကိုဝင်ပြိုင်ဖြစ်တယ်ပေါ့လေဒီမနေ့ကမှတော့ဒီဇာတ်ကားတင်စင်းထွက်တော့ကျွန်တော်တို့ဒီ3နေရာမှာဇာတ်ကားတင်ဝင်ကြောင်းသိရတာပေါ့ဟုတ်ဟုတ်တော့ဝမ်းသာပါတယ်ဟုတ်ကဲ့ပါဘယ်လိုဘယ်ညောင်းနေရလဲတမီတို့ဒီနေ့ရောက်လာအန်ဒီသိပ်ဝမ်းသာတာပဲဒီဘက်ကတော့ဥရောစိတ်တင်းညာနေလို့ရတော့ပေါ့ကွာတေးလေးတိတ်စစ်တယ်လူလဲနေတယ်အေးစင်စီပဲဒီညအခမ်းအနေရဘုသူ့အခမ်းလဲအဲ့တော့နိုင်ငံအနေနဲ့ဘယ်နိုင်ငံလောက်တာပါဝင်ရှင်ပြန်ကြလဲပြဒီအာရှပေါ့လေနော်ဟုတ်အဲသူတို့က15နိုင်ငံလောက်တော့ရှိမယ်ထင်တယ်ကျွန်တော်အတိအကျတော့မပြောတတ်ဘူးပေါ့နော်ဒါမနေ့ရက်မှလည်းကျွန်တော်တို့ကဒီကျွန်တော်လည်းတခြားကိစ္စလေးနဲ့အလုပ်လုပ်ပြရဲ့အချိန်မှာတော့မနေ့ရက်မှဒီ nomination သူတို့အဲ online ကနေ announce လုပ်တဲ့အချိန်မှာကျွန်တော်တို့ကြီးဖြစ်တယ်ကြီးဖြစ်တဲ့အချိန်မှာတော့ဒီတခြား Asian နိုင်ငံတွေပေါ့နော်ဒီ ASEAN နိုင်ငံတွေအပါအဝင် Korea တို့နောက် Japan တို့ Australia တို့ကပါတယ်ပေါ့လေ15နိုင်ငံကြီးကျော်လောက်တော့ရှိမယ်လို့ထင်ပါတယ်အဲတမတ်ဒစ်ရောဒါကျွန်တော်တို့ကတော့ဒီဒီဇိုင်းအင်္ဂါတော့မြန်မာပြည်တွင်းမှာပဲရုံတင်ပြသထားတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကတော့ဒီကိုယ့်ရဲ့ရုပ်ရှင်ကိုတခြားနိုင်ငံတကာကရုပ်ရှင်ပွဲတော်တွေ film festival တွေ event တွေမှာလည်းပြသခြင်းနဲ့စိတ်ကအမြဲရှိနေတယ်ပေါ့နော်အဲ့ဒီတော့လည်းကျွန်တော်တို့ကဘယ်လိုမျိုးပွဲတွေမှာကျွန်တော်တို့ဒီကားလေးကိုတင်ပြီးတော့နိုင်ငံတကာကြီးကဲသူတွေစီကိုကျွန်တော်တို့ရောက်အောင်သွားရမလဲဆိုတာအမြဲစဉ်းစားပါတယ်အဲ့လိုစဉ်းစားတဲ့အချိန်မှာဒီတချို့ပွဲတွေကကြတော့ရုပ်ရှင်အမျိုးအစားအရာကျွန်တော်တို့ဇာတ်ကားပုံစံနဲ့မလိုက်ဘူးကျွန်တော်တို့ဇာတ်ကားတွေအနေနဲ့တွားရောက်ပြီးတင်ဖို့အဆင်မပြေတဲ့ပွဲလေးတွေလည်းရှိရပါတော့ကျွန်တော်တို့ရဲ့ဇာတ်ကားကကြတော့ဒီ horror ပုံစံမျိုး thriller suspense ပုံစံမျိုးဖြစ်တဲ့အချိန်မှာတချို့ရုပ်ရှင်ပွဲတော်တွေကြတော့အဲ့လိုဇာတ်ကားတွေကိုတို့ရွေးချယ်ခြင်းမပြုတာတွေလည်းရှိတယ်ဆိုတော့ဇာတ်ကားနဲ့လိုက်ဖက်နိုင်တဲ့ပြီးတော့ဒီလိုမျိုးအမျိုးအစားပေါ့နော် genre မျိုးအစားရုပ်ရှင်ဖင်တွေကိုလက်ခံတဲ့ပွဲလေးတွေကိုစုံစမ်းတဲ့အချိန်မှာဒီ Asian Academy Creative Awards တခုတည်းတော့မဟုတ်ပါဘူးနော်ရုပ်ရှင်ပွဲတော်တွေမှာလည်းအပြိုင်ထားရလည်းရှိသလိုထပ်ပြီးပြိုင်မှုစဉ်းစားထားရလည်းရှိရပေါ့နော် season တွေလည်းရှိပါတယ်အခုဒီ Asian Academy Creative Awards ကတော့ပထမဆုံးကျွန်တော်တို့သတင်းပြန်ကြားတဲ့ပွဲလေးဖြစ်တယ်ပေါ့နော်တခြားပွဲတွေကတော့သူတို့အဲဒီသတင်းထုတ်ပြန်မှုတွေမရှိသေးတဲ့အချိန်မှာကျွန်တော်တို့ဒွေးခံရလားမွေးခံရလားတော့မသိသေးဘူးအဲတခြားထပ်ပြီးတော့လည်းကျွန်တော်တို့ဒီဒီဇိုင်းဇာတ်လမ်းမျိုးစားနဲ့ live ဖတ်တဲ့ဒီ Asian ကပဲဖြစ်ဖြစ်တခြားနိုင်ငံကပဲဖြစ်ဖြစ်ရုပ်ရှင်ပွဲတော်တွေမှာလည်းကျွန်တော်တို့ဆက်ပြီးပြိုင်ဖို့လည်းရှိပါတယ်အဓိကဘလို့စီးမျက်စိကလည်းဆိုတော့ပွဲတော်တိုင်းကတော့သူတို့ပွဲတော်တစ်ခုချင်းစီအလိုက်စီမင်းစီကံပေါင်းစုံရှိရပါတော့တခြားအမှုပညာယတ္တမြောက်တော့ဒီ art film တွေကိုပို့ပြီးကြိုဆိုတဲ့ပွဲတော်တွေလည်းရှိသလိုအဲဒီလိုမျိုးဒီ horror တွေ thriller တွေဇာတ်လမ်းပုံစံတွေကိုကြိုဆိုတဲ့ပွဲလည်းရှိရဲမဟုတ်ရင်လည်းတခြားဇာတ်လမ်းပေါင်းစုံပြိုင်လို့ရတဲ့ပွဲတွေလည်းရှိရောသူ့ပွဲတော်နဲ့သူကျွန်တော်တို့ကလည်းကိုလိုက်ဖတ်တဲ့ပွဲတော်တွေစီကိုလိုက်ပြန်ရတဲ့သဘောပေါ့ဟုတ်ကဲ့Oh,
ဟုတ်အရင်ကတော့ကျွန်တော်ကတော့ဟိုရုပ်ရှင်ကရိုက်ကူးထားတဲ့ဟိုအရေးအတွက်ကလည်းမများသေးဘူးပေါ့နော်ပြီးတော့ရုံတင်ထားတဲ့အရေးအတွက်ကလည်းအခုမှနှစ်ကားမြောက်ဆိုတော့အရှိပိုင်းမှာတော့ကျွန်တော်တို့ဒီညတုန်းကလည်းစီစဉ်တာပဲရှိရပေါ့လေစီစဉ်ပြီးမပြိုင်ဖြစ်ဘူးပေါ့လေတခြားဒီစင်ကာပူတို့မှာကိုမြန်မာပြည်သက်တွေကိုတွားရောက်ပြတ်တာမျိုးပဲရှိသေးတယ်ဒီလိုပွဲတော်တွေမှာမပြိုင်ဖြစ်ဘူးပေါ့နော်ကျွန်တော်တို့လည်းအဲကိုမတင်ဖြစ်တာပေါ့ပြင်ဘလို့တင်ရမလဲဒီလေးလာနေတာကိုကပုံစံမျိုးနဲ့အစဉ်ပြီးလားမပြီးလားစနေတာအစုံပေါ့လေအကြောင်းအရာပေါင်းစုံကြောင့်ညတော့မပြိုင်ဖြစ်ဘူးဒီစဉ်အိမ်မှာတော့ကျွန်တော်တို့ကအပြိုင်ကြည့်မယ်ဒီလိုမျိုးပွဲတော်တွေတင်ကြည့်မယ်ပေါ့နော်အဓိကကတော့တင်ကြည့်တယ်ဆိုတာဟိုကိုကျုံမရှိဘူးအွေးခံရတယ်ဆိုရင်ကိုရဲ့အမှုပညာတွေကိုတခြားအဖွဲ့အစည်းတွေတခြားနိုင်ငံကပြည်သက်တွေလည်းကြည့်ရှုခံစားခွင့်ရမယ်အဲကိုရဲ့ပောင်းလဲနည်းနည်းပူခြင်းပဲအဲ့လိုမျိုးတဆင့်ခြင်းပေါ့နော်အဲ့လိုမျိုးသွားခြင်းတော့ဒီဒီဇိုင်းအိမ်မှာတော့စပြီးပြိုင်ဖြစ်သွားတော့ပေါ့ဟုတ်ကဲ့အဲဒီပွဲတော့ချက်ပူပြီးဟိုပေါ့အဲလူတိထင်ရှားဖြစ်တယ်ပူပြီးကြီးကျယ်တဲ့ပွဲတော်ဒီမှာဒါမြန်မာရုပ်ရှင်တွေအရွေးခံရတာတွေအများကြီးရှိပါတယ်ဒါကျွန်တော်တို့အတွက်ကတော့ဒါပထမဆုံးခြေလှမ်းတစ်ခုပေါ့လေဒါပေမဲ့မြန်မာရုပ်ရှင်စကားအနေနဲ့ကတော့ဟိုတခြားရုပ်ရှင်ပွဲတော်အကြီးကြီးတွေမှာဟိုစကားတင်စရင်ဝင်တာတို့သွားရောက်ပြတာရတာတို့အဲ့လိုမျိုးအများကြီးတွေကျွန်တော်တို့ရဲ့ဒီမိတ်ဆွေတွေအပေါင်းအသင်းတွေရုပ်ရှင်ဖန်တီးသူတွေနောက် independent filmmakers တွေမှာအများကြီးကြုံထားတာပေါ့နော်ဒီရပိုင်းမှာဆိုလဲဒီ Busan Film Festival ပွဲမှာမြန်မာရုပ်ရှင်စကားတကားရွေးခံထားတယ်အဲ့ဒါဆိုဟိုပွဲတော်ကြီးပေါ့နော်အဲ့ပြောလဲကျွန်တော်အများကြီးဂုဏ်ယူတယ်အရှိပိုင်းနေမှာလဲဥရောပရုပ်ရှင်ပွဲတော်တွေနောက်တခြား Asian ရုပ်ရှင်ပွဲတော်တွေမှာတခြား filmmaker တွေရဲ့မြန်မာရုပ်ရှင်စကားတွေအသွားရောက်ရွေးခံထားပြီးသားပြီးရင်သူတို့ပါဝင်ခွင့်ရထားပြီးသားအခြေအနေလေးတွေရှိတယ်ဆိုတော့ဟိုအဲ့တော့အဲ့လိုမျိုးလဲကျွန်တော်တို့ကအဆင်ပြေသွားခြင်းနဲ့ပေါ့နော်ကျွန်တော်တို့အတွက်ဆိုရင်တော့ဒါကပထမဆုံးခြေလှမ်းတစ်ခုဖြစ်တယ်မြန်မာနိုင်ငံအတွက်ကတော့အိုက်ထက်ကိုပို့ပြီးကြီးချစ်တယ်အိုက်ထက်ကိုပို့ပြီးနှစ်ပေါင်းများစွာဒီရှိလာတဲ့ရုပ်ရှင်ပွဲတော်တွေမှာမြန်မာရုပ်ရှင်စကားတွေပါဝင်ထားတာတွေလည်းရှိနေပြီပေါ့နော်ဒါဟိုသတင်းထုတ်ပြန်မှုကြည်ကြဲပြန်ပြန်မရှိရတဲ့တချို့တွေလည်းသိချင်မှသိမယ်မသိသေးတဲ့လူတွေလည်းရှိမယ်ပေါ့နော်အဲ့လိုမျိုးလှုပ်ထားတဲ့လမ်းဖောက်ထားတဲ့ဖီမေကာတွေရှိရတဲ့အတွက်လည်းကျွန်တော်တို့လည်းပို့ပြီးအများကြီးအားတက်တယ်ကိုလည်းအဲ့လိုမျိုးသွားနိုင်အောင်အဲ့လမ်းကြောင်းလေးမှာလည်းဆက်ပြီးသွားနိုင်အောင်အရေးကြိုးစားနေပါတယ်ဟုတ်တခြားသူတွေတော့မသိပါဘူးနော်ကျွန်တော်ကတော့ဟိုပထမဆုံးအဆင့်အနေနဲ့တော့ကျွန်တော်ရုပ်ရှင်သကားတွေဟိုမြန်မာပြည်တွင်းမှာကြည်ကြဲပြန့်ပြန့်နဲ့အဲဟိုကျွန်တော်ကပေါ့ကျွန်တော်ရုပ်ရှင်သကားတွေတော့အောင်တက်တက်တော့ခရူတွေဖက်စီအကုန်လုံးကိုအတိမတ်ပြုတာကိုလုံးလုံးချင်းနဲ့ပြီးရင်နောက်တစ်ဆင့်အနေနဲ့ကတော့ဒါကျွန်တော်ရဲ့အိမ်မက်လည်းဖြစ်တယ်ပေါ့နော်နိုင်ငံတကာမှာလည်းကျွန်တော်ရဲ့ရုပ်ရှင်ပေါ့လေအခုမြန်မာနိုင်ငံဆိုရင်တခြားနိုင်ငံကကိုရီးယားရုပ်ရှင်မျိုးကြိုက်ကြတယ်ထိုင်းနိုင်ငံရုပ်ရှင်မျိုးကြိုက်ကြတယ်အဲ့ဒါတရုတ်ဆောင်ဒီရိုက်တာတွေအားကြကြတယ်ဆိုတော့အဒီအားလေးတွေရှိတော့ကျွန်တော်တို့အနေနဲ့ကလည်းအော်ကိုနိုင်ငံကလူပညာရှင်တွေလည်းတခြားနိုင်ငံကအခုလိုမျိုးတက်တက်လုံးအားပေးတာမျိုးဖြစ်ရင်ဘယ်လောက်ကောင်းမလဲဆိုရင်ညှော်လင့်ချက်မျိုးရှိရဲ့ပြီးရင်ကိုနိုင်ငံရုပ်ရှင်သကားလေးတွေကတခြားနိုင်ငံကပြည်သက်တွေကအမြင်မှာကအရင်ကောင်းတာပဲဆိုတော့ဟိုခံစားမှုမျိုးရသွားရင်ဘယ်လောက်တောင်ကောင်းပလဲဆိုတော့စိတ်ခံစားမှုလည်းရှိရပါတော့အခုဆိုရင်ဒီအေရှန်နိုင်ငံတွေကအော်စကာဆုပေးပွဲတွေနောက်တခြားရုပ်ရှင်ပွဲတော်တွေပေါ့နော်အဲ့ဒီမှာဆုတွေအမြင့်ဆုံးဆုတွေရထားတယ်ဆိုတော့အခုမြန်မာနိုင်ငံကလည်းအဲ့လိုမျိုးအခြေအနေလေးတစ်ခုကိုကျွန်တော်တို့သွားကြည့်တယ်ပေါ့သွားနိုင်အောင်ကြတော့လေကျွန်တော်တို့ကမြင်းမြန်ဆန်ဆန်နဲ့လွတ်လွတ်ကူကူလုပ်ဖို့တော့မဖြစ်နိုင်ဘူးအဲ့အတွက်အချိန်လေးပေးရမယ်ကျွန်တော်တို့ပူပြီးဝမ်းစာလေးပေးရမယ်ပူပြီးလည်းယူသားရမယ်နော်ယူသားရမယ်ဆိုတဲ့အချိန်မှာဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကနိုင်ငံတကာထိုးပေါက်ဖို့အတွက်အရန်နိုင်ငံတကာဆန်တဲ့ပုံစံမျိုးတွေနဲ့သွားနေရင်လည်းကျွန်တော်တို့အတွက်ကသူတို့အတွက်ကအာတာမြန်မာရုပ်ရှင်စကားအနေနဲ့သူတို့ထူးထူးခြားခြားဖြစ်မှာမဟုတ်ဘူးနော်အဲ့ပူပြီးမြန်မာရုပ်ရှင်စကားတကားအနေနဲ့ original ဖြစ်တဲ့နောက်ပူပြီးတမှုထူးခြားတဲ့အာတာမြန်မာရုပ်ရှင်စကားဆိုကျွန်တော်ဟိုရင်ကျင်းမှုတစ်ခုလည်းတော့မဟုတ်ဘူးပေါ့နော်တခြားမြန်မာလူနေမှုပုံတန် society စိတ်နေစိတ်ထားပြီးတော့တင်ပြပုံပေါ့နော် presentation အဲ့လိုမျိုးအကုန်လုံးမှာတခြားနိုင်ငံတွေနဲ့မတူကွဲပြားခြားနားပြီးကောင်းမွန်တဲ့အခြေအနေရှိတဲ့ရုပ်ရှင်တွေဖန်တီးပေါ်ကြတော့ဒါကျွန်တော်တို့တောင်းပေါ့လေအဲ့လိုမျိုးသစင်ချင်းသွားဖို့ကအချိန်နဲ့ယူရမယ်နောက်တစ်ခုကအမှုပညာအခြေတွေးတွေလည်းကျွန်တော်တို့တက်တာအားကြီးဖြစ်ရမယ်ပေါ့နော်အဲ့လိုမျိုးသစင်ချင်းသွားရင်တော့အချိန်ချင်းမှာတော့ဒါနိုင်ငံတကာအပြစ်မဲ့ပြည်ရဲ့ရုပ်ရှင်သကားတွေရောထုတ်လုပ်နိုင်တဲ့သူတွေဖြစ်မှာပေါ့လေအဲ့ဒီအတွက်လည်းကျွန်တော်တို့ကအဲ့လိုအခြေရွေးချက်တွေလည်းရှိပါတယ်အဲ့ဒီရွေးချက်အကောင့်ပဲပို့ဖို့လည်းအရင်စိတ်ထဲမှာလည်းရှိတယ်လို့အရင်လည်းကြိုးစားနေပါတယ်ပေါ့ဟုတ်ဒီစင်းအင်ကတော့ဒါကျွန်တော်ရဲ့တရားမြောက်စကားဖြစ်တယ်လို့ကျွန်တော်ကပြိတ္တမြန်မာပြည်တွင်းပြိတ္တပုံစံပြင်းပြအားပေးတဲ့
အတိမတ်ပေးတဲ့ရုပ်ရှင်သက်သာလေးဖြစ်တော့အမှတ်တရရတော့အများကြီးပေါ့နော်အခုဆိုလည်းဒီတိုင်းဟာဒီလာပိုင်းမှာတော့ Canon Plus မှာကျွန်တော်တို့ဒီဇိုင်းရုပ်ရှင်သက်သာပြန်ပြနေတဲ့အခြေအနေလေးဖြစ်တယ်အဲအဲ့အတွက်ဟိုဒီဒီလိုမျိုးဒီဇိုင်းနဲ့ပတ်သက်တဲ့ဇာတ်လမ်းစက်ကွက်တွေ depth ပုံတွေနောက် dialogue တွေပေါ့နော်ဒီဇိုင်းမှာဆိုပြူးချာချာပြည့်တက်ချာပြည့်နေတာ dialogue တွေအန်ဒီခိုင်လို့ပြောတဲ့ပြူးမြောင်လို့ပြောတဲ့ dialogue တွေဆိုပြည့်တက်တွေကအာပြောစရာအနေနဲ့နောက်ကြရဲစကြရဲပြင်တခြားတို့ရဲ့ daily activity တွေမှာအဲ့ဒါကို memes တွေ throw ရဲ့အနေနဲ့တုံးကြရဲဆိုတော့အဲ့လိုမျိုးကိုယ်ကရဲ့အဲသစိတ်တစ်ပိုင်းဟာပြည့်တက်ကြပြည့်ပြည့်နန်းနန်းဖြစ်တဲ့အတွက်တော့ကျွန်တော်တို့အများကြီးဝမ်းသာကုန်ပြပါတယ်အဲ့ဒါဟိုတမင်ချစ်အောင်ရည်ရွယ်ပြီးလုပ်တာမဟုတ်ပဲအကြောင်းတိုက်ဆိုင်လို့ဖြစ်သွားတဲ့အတွက်အများကြီးဝမ်းသာပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလက်ရှိ3နေရာရထားခံရတဲ့ nomination ရထားခံရတဲ့စိတ်ကံတမှုတွေလည်းပြောပြပါအောင်ဒီမှာဟုတ်ကဲ့ပါဟုတ်အဲဝမ်းသာတာပေါ့နော်ကျွန်တော်တို့အဓိကကတော့ဟိုတဏှာပဲရာထားခံရတယ်ဆိုရင်တော့မှအများကြီးပျော်ပါပါအခုဆိုရင်ကိုယ်တိုင်ပါဝင်ကိုယ်ဇလန်းနေကဒီတခြားတရုပ်ဆောင်ကြီးလည်းပါတယ်လို့ရုပ်ရှင်သက်သာတကားအနေနဲ့လည်း nomination ဝင်တဲ့အတွက်အားကြီးဝမ်းသာတယ်အဓိကကတော့ရုပ်ရှင်သက်သာ nomination ဝင်တဲ့အတွက်တော့ကျွန်တော်အများကြီးပူပြီးဝမ်းသာပါတယ်အဓိကဘာလို့လဲဆိုရုပ်ရှင်သက်သာတကားကိုအတိမတ်ပြုပြရဲဆိုတာဟာဒီရုပ်ရှင်ဇာတ်ကားမှာပါဝင်တော့ဒီဥဆောင်ကြီးစက်အဖွဲ့ကြီးနောက်ဒီကင်မရာနောက်ွယ်ကတယောက်ချင်းစီတော့ခုတွေကိုအတိမတ်ပြုပေးရအတူတူပဲဖြစ်တဲ့အတွက်ဒီအားလုံးဒီဇိုင်းတစ်ဖွဲ့သားလုံးကိုစားကျွန်တော်ဒီလိုမျိုးရုပ်ရှင်ဇာတ်ကား nomination ပေးခဲ့ကြအားကြီးဝမ်းသာကုန်ပါတယ်ဟုတ်ကဲ့ပါဟုတ်ကျွန်တော်အခုကတော့နှစ်ကားကျန်တယ်ပေါ့နော်တကားကတော့အကုန် busy နေတဲ့အချိန်မျိုးရောက်ပြီးကြုံကျင်မှုဟိုစောင့်တိုင်းနေတဲ့အချိန်ပေါ့လေအမှန်ကတော့ဒီလာပိုင်းကကျွန်တော်တို့ကြုံကျင်မယ်ဆိုပြီးအစကမှန်းထားတဲ့အချိန်ပေါ့နော်လိုင်းအောက်ကမှဝင်ပါဆီမန်ဂျီဝီထူပေါ့အဲတောင်းရဲ့မတ်ဝဲရဲ့နောက်တင်းဆောင်အစ်စ်တွေနဲ့ကြိုက်ထားတဲ့ကားကြီးပေါ့နော်အဲ့ကားလေးရုံမတင်ဖြစ်သေးဘူးကိုဗစ်ကာလဖြစ်နေတော့အဲ့ဒါလေးကလည်းရက်ရှူထားတော့ကျွန်တော်လေးကားမြောက်ကတော့ကျွန်တော်ရန်ကုန်အင်လက်ဆိုရုပ်ရှင်သက်ကားကိုရိုက်ထားတယ်အဲ့ကားကတော့ဟိုညရုပ်ရှင်သက်ကားလိုပဲတင်းဆောင်အစ်စ်တွေကြီးပဲခေါင်းဆောင်ပါဝင်ကြိုက်ထားတဲ့သက်ကားကြီးပေါ့နော်အဲ့ကားကတော့အော်ကျွန်တော်ဒီနှစ်ဆလောက်ပြန်ရိုက်နေတာမတ်လလောက်မှာဒီကိုဗစ်ဖြစ်တော့ဒီဘက်လောက်ပြန်နေပါတော့ဂျိုက်ပေါ်ဆိုအဲ့ဟာလေးကတော့လက်ဆတ်တပ်ပြန်နေတဲ့အခြေအနေလေးဖြစ်တယ်ပေါ့လေဟုတ်